ဟုတ်ကဲ့မင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့ Facebook Messenger မှာ Auto Message Reply ပြန်တဲ့နည်းလေးကိုပြောပြသွားမှာဖြစ်ပါတယ်ပုံမှန်အားဖြင့်တော့ page တွေမှာပဲ Auto Reply ပြန်လို့ရတာပေါ့နော် Facebook Messenger မှာ Auto Reply ပြန်လို့မရပါဘူးကိုကအလုံးမအားတဲ့အချိန်လေးပေါ့နော်ဒါမှမဟုတ်လို့ရှင် limited ဖြစ်တဲ့အချိန်လေးဆိုလို့ရှင်ကိုစီကိုစာပို့လို့ရှင်ကိုက Auto Reply ပြန်တဲ့နည်းလေးကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ် Okay အဲ့ဒီတော့ကျွန်တော်တို့က application လေးတစ်ခုကို download ဆွဲဖို့လိုတယ်အဲ့ဒါကတော့ I am Auto Reply ဆိုတဲ့ဒီ application လေးပဲဖြစ်တယ်ပေါ့နော်အဲ့ application လေးကို Play Store မှာသွားပြီးတော့ download ဆွဲရမယ်ပြီးပြီဆိုလို့ရှင်တော့ open ဆိုတာလေးကိုနှိပ်ပြီးတော့ဝင်လိုက်ပေါ့နော်ဒါမှမဟုတ်လို့ရှင်လဲ download ဆွဲထားတဲ့ app တွေကိုပေါ့နော်ဝင်လိုက်လို့ရတယ်ဒါမှမဟုတ် Play Store ကနေတိုက်ရိုက်ပေါ့နော် open ကိုနှိပ်ပြီးတော့ဝင်မယ်ဆိုလို့ရှင်လဲရပါတယ် okay အဲ့လိုဝင်ပြီးသွားပြီဆိုလို့ရှင်အဲကျွန်တော်တို့ကဒီမှာသူကစာဒါမှမဟုတ်စာလေးပေါ့ရင် app ဆိုတာလေးကိုနှိပ်လိုက်ပြီးပြီဆိုလို့ရှင်ဟိုအောက်မှာ I am auto reply ဆိုတာလေးပါတယ်အကောင့်လေးကိုထောက်လိုက်ပါပြီးပြီဆိုလို့ရှင်ကျွန်တော်တို့ကအလောင်းကိုနှိပ်ပြီးတော့ဖွင့်ပေးလိုက်ပါတော့။ Okay ဒါ permission တွေကျွန်တော်တို့ကဖွင့်ပေးဖို့လိုတယ်ပေါ့နော်။ဒါကတော့ phone setting တွေအားဟာတွေကိုခွင့်ပြုတဲ့အကြောင်းပြီးရင် add ဆိုတာလေးကိုဒါမျိုးလေးပေါ်လာရင် like နှိပ်ပြီးရင် allow ဆိုတာလေးကိုနှိပ်ပေါ့နော်။ Okay ဒါလေးကရွှေရှင်းတယ်။အဲ့လောက်လေးပဲ like လုပ်ပေးပေါ့နော်။ပြီးပြီဆိုလို့ရှင်ကျွန်တော်တို့ကဒီမှာအပေါ်မှာကျွန်တော်တို့က Facebook Messenger ကိုလုပ်မှာလား what app လား Telegram လား Instagram လား Line လားပြီးပြီဆိုလို့ရှင်ကျွန်တော်တို့ Viber လားပေါ့နော်။ကိုကြိုက်တဲ့ဟာတွေကိုရွေးချယ်လို့ရတယ်။ကျွန်တော်တို့က messenger ကိုလုပ်မှာဖြစ်တဲ့အတွက် facebook messenger ဆိုတာလေးကိုကျွန်တော်တို့ကရွေးချယ်ပေးရမယ်တကယ်လို့အဲ့ထဲမှာကျွန်တော်တို့က viber ကိုထည့်ကျင်တယ်ဆိုလို့ရှင်တော့ viber ကိုထောက်ပြီးရောလုပ်လို့ရတယ်ပေါ့နော်ဒါပေမဲ့ဟို viber တို့ဘာလို့မှာတော့အဆင်မပြေတာလေးရှိတယ်ပေါ့နော် okay အဲ့ဒီတော့ကျွန်တော်တို့ facebook messenger လေးကိုတစ်ချက်ထောက်လိုက်မယ်ပေါ့နော်ထောက်ပြီးသွားပြီဆိုလို့ရှင်ဒီမှာ auto reply test ဆိုတဲ့နေရာလေးမှာအကွက်လေးထဲမှာစာရေးမယ်အဲ့မှာကျွန်တော်တို့ကကိုရေးကျင်တဲ့အကြောင်းအရာပေါ့နော်ကျွန်တော်တို့အလုံးမအားသေးဘူးဆိုလို့ရှင်အလုံးမအားသေးတဲ့အကြောင်းပေါ့နော် okay အဲ့မှာကျွန်တော်တို့ကိုရေးကျင်တဲ့အကြောင်းအရာလေးတစ်ခုကိုထည့်ပြီးရောရေးလိုက်ပါအဲ့ okay ဒါမျိုးလေးပေါ့နော်ရေးပြီးသွားပြီဆိုလို့ရှင်ကျွန်တော်တို့ဒီအောက်နားလေးဆွဲလိုက်လို့ရှင်အောက်မှာ reply to မှာကျတော့ everyone ဆိုတာလေးရှိတယ်ပေါ့နော်ဒီ everyone ဆိုတာလေးကကျတော့လူတိုင်းကိုဘယ်လိုလူပဲကိုယ့်ရှီကိုစာပို့စာပို့ပေါ့နော်အဲ့ပြီးရင်အဲ့မှာတော့ကျွန်တော်တို့ special code နဲ့တော့ကိုယ်ကြိုက်တာရေးလို့ရတယ်ဒါပေမဲ့ everyone မှာပဲထားရမယ်ပြီးပြီဆိုလို့ရှင် reply try မှာကျတော့ကျွန်တော်တို့က every time ကိုထားထားတယ်ဆိုတာကျတော့စာတစ်ခါပို့တိုင်းကျွန်တော်ကအဲ့ဒါကိုပြန်ပို့ပေးနေမယ်အဲ့လိုမကြိုက်ဘူးဆိုလို့ရှင်တော့ every ဟို one time လောက်ပဲထားလိုက်ပေါ့နော်ပြီးပြီဆိုရင်အပေါ် off ဆိုတဲ့နေရာလေးကိုထောက်ပြီးဖွင့်ပေးလိုက်ပါ Okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကရသွားပြီပေါ့နော်ရသွားပြီဆိုတော့ကျွန်တော်တို့ဒီမှာ application ပုံလေးက I am auto reply ဆိုတော့ဒီမှန်ပေါ်မှာတင်ထားတဲ့ application လေးပုံလေးပေါ့နော် Okay ကျွန်တော် Viber ကိုဆမ်းပို့ဒါပေမဲ့ sorry Viber ကကျွန်တော်ဆမ်းပို့ပြမနေတော့ဘူးနော်ကျွန်တော် Messenger မှာဒီမှာအဲဒီ Messenger မှာဒီမှာကျွန်တော်ပို့ထားတဲ့ account လေးပြပေါ့နော်အဲဒီမှာသူကလှမ်းပြီးပို့လိုက်တယ်ပို့လိုက်တဲ့ချိန်မှာကျွန်တော်ဆောင်းနာရေးထားတဲ့စာလေးကသူ့ကိုသူ auto reply ပြန်ပေးတာပေါ့နော်ဒါပေမဲ့တချို့ကျော်သိရဗျ Okay ပါဒါလေးကကျတော့ကျွန်တော်တို့ဒီ auto reply လောက်တဲ့နေလေးပေါ့နော် auto reply လောက်တဲ့နေလေးဒီ application လေးပုံလေးကိုလည်းဒီမှာကျွန်တော်ပြပေးထားတယ်ဒီမှာဒီ I am auto reply ဆိုတော့ဒီသင်္ကေတလေးနဲ့ဒီ logo လေးနဲ့ပေါ့နော်တကယ်လို့ကျွန်တော်တို့ကဒီဟာကိုမသုံးကျင်တော့ဘူးပြန်မသုံးကျင်တော့ဘူးဆိုရင်ရေးထားတဲ့စာတွေကိုဖြတ်ပြီးအပေါ်က on ဆိုတဲ့နေရာလေးကိုဒီလိုမျိုးလေး off ဖြစ်သွားအောင်ပြန်ပိတ်လိုက်ရင်ရပါပြီနော်အဲဒါကတော့ကျွန်တော်တို့ဒီ Facebook account ရဲ့ဒီ auto reply လေးကိုကျွန်တော်ပြောပြသွားတာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ကတခြားဒီ page reply ကိုတော့ကျွန်တော်ရင်တော့လည်းတင်ပြီးတော့ပေါ့နော် page မှာကျွန်တော်တို့ auto reply ကိုဘယ်လိုစနစ်တကျလောက်ရမလဲစာတွေကိုအစင်းစင်းဘယ်လိုပို့ရမလဲဆိုတာကိုကျွန်တော်နောက်ဗီဒီယိုမှာပြန်လည်းတင်ပြသွားပါမယ် okay ပါနောက်ဗီဒီယိုဒီမှာပြန်လည်းဆုံတွေ့ကြပါစို့